အာဒနာတော်နှစ်2956ခုနှစ်ကောဇာတက္ကရာ1956ခုနှစ်ပဇာမုလ္လဝိချုံ9ရက်2019ခုနှစ်ဒီဇင်ဘာလ3ရက်ရန်ကုန်တိုင်းဒေသကြီးလက်တံမြို့နယ်လက်တံအောက်လမ်း၌စေရင်ကျင်းပစရုထအကျိမြောက်စေရင်ကျင်းပပြုလိုအပ်သည့်အပြည့်ပြည့်ဆိုင်ရာအဘိဓမ္မာတက္ကသူအထူးတရားပွဲ၌နှစ်ဖက်မိဘများအမှုထားရေးအေမင်သဒေါက်တာဝင်းစင်စင်အောင်သမီးနေသအောင်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သော ကာမဂုံကင်းတဲ့ပိဋိတရားအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာကြီးမဟာကရုဏာဂုံကိုအာယုံပြုကတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင် ယောကပ္ပကောတိဟိမိယပမေယံကာလံကရောတောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမဂရုဏိကတ္တတတ္တာယောနာထောဝိနိယမြာစွာတတဝါဣချမ်းသာစီပွာလိုလာတောင်းတာဂုံပေါင်းခါသဖြင့် နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘာကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံဤအတွက်တိုင်းတာပေါ်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလောကအတိဒုက္ခရာနိဥ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွဉ္ဉ္ကြီးဟုချက်တိထဘွယ်ငါးသွဲအစုအလွန်ခဲရင်တော်မူရောကိုကရောတော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်၍ ခေရန်လက်ချိန်မြေလုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မင်းသို့ကတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏီကတ္တတတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤ ချမ်းသာစီပါလိုလာတောင်းတအကုန်ပေါင်းခါသဖြင့်နာထအမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မဲ့သည်ဖြစ်ပါစေတည်း ကာမဂုံကင်းတဲ့ပီတိလောကမှာစိတ်ထဲမှာဖြစ်ပေါ်လာတဲ့နှစ်သက်ချင်းလို့ဆိုတဲ့ပီတိတရားစိတ်ထဲမှာဖြစ်ပေါ်လာတဲ့ပီတိတရားဟာလောဘနဲ့ရှင်တွဲလာတဲ့အခါကျတော့ကောင်းတဲ့ပီတိမဖြစ်လား အဘိဓမ္မာလေးလာတဲ့ပုဂ္ဂိုလ်တွေအနေနဲ့ကြည့်မယ်ဆိုရင်ပီတိဟာလောဘနဲ့ရှင်နဲ့စိတ်မှလည်းဖြစ်နိုင်တယ်လောဘကင်းတဲ့စိတ်မှလည်းဖြစ်နိုင်လောဘနဲ့ရှင်ပြီးတော့ဖြစ်လာတဲ့ပီတိကတော့လောဘရဲ့လွမ်းမိုးမှုတွေလောဘရဲ့ဥဆောင်မှုတွေရဲ့ လောဘရဲ့ဩဇာတက်ရောက်မှုကမကင်းနိုင်တဲ့အတွက်ကြောင့်
Any PTDA, come up in Nambo. No one can say much at PTDA. No one yet, no more choke. I move. Also, they are move, Machidi, dredge. A combago would need a PT delusion. Piti ne dukkha khan sa che ma piti shi de niya dai sai ye khan sa mu ha dukkha phit de tho dukkha shi dai no piti phit chin ma phit de tacho dukkha ga dukkha vedana lo so de tacho dukkha ga piti ma ba de dukkha shi de ဒါကအဘိဓမ္မာသဘောအရပိဋိဆိုတဲ့သဘောတရားဟာဘယ်စိတ်တွေနဲ့ရှင်တွဲဖြစ်တယ်ဆိုတဲ့အဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တွေတည်တည်ချာချာလေ့လာသုံးသပ်ကြည့်ဖို့လိုအပ်တာပေါ့အဲ့တော့ကာမကံကင်းတဲ့ပိဋိလို့ဆိုတာလောဘကင်းတဲ့ပိဋိပဲဖြစ်မှာ ဘဝနဲ့ရှင်တွဲလာတဲ့ပိဋိဟာအကောင်းဘယ်လိုမှမဖြစ်နိုင်ဘူးဒါကြောင့်မို့လောဘကင်းတဲ့ပိဋိနဲ့နေနိုင်အောင်မြတ်စွာဘုရားကြိုးစားရမယ်လို့ကျောင်းကအနာရဘိန်တထေးကြီးကိုဟောတဲ့တုတ်တန်တစ်ခုရှိတယ်မြတ်စွာဘုရားသုံးတဲ့စကားလုံးကတော့ပဝိဝေကပိဋိလို့ဒီလိုသုံးတယ်မြတ်စွာဘုရားစကားလုံးနဲ့ပြောမှာစ ပါဝိဝေကဆိုတဲ့အဓိပ္ပာယ်ကကာမဂုဏ်ကင်းတဲ့ပိဋိပဲဝိဝေကဆိုတာကာမဂုဏ်တွေကနေကင်းကွာလွတ်လပ်လောဘတွေကကင်းကွာလွတ်လပ်နေတဲ့ပိဋိမျိုးကိုဆိုလိုတာဒါကြောင့်မို့လောဘကင်းတဲ့ပိဋိမျိုးကိုယံပါယံခါဝိပိတနာမှာ ပြည့်စုံဖို့ကြိုးစားအထောက်အထင်တယ်ဒီလိုဆိုလိုတာပေါ့နော်အဲ့တော့ပိဋိနဲ့ဒုက္ခဟာအများအားလုံးနီးနီးရှင်တွဲနေတော့လဲနော်စာပေကျမ်းကနေပါဆိုရင်ယထပိဋိတထဒုက္ခပိဋိရှိတဲ့နေရာတိုင်းမှာဒုက္ခရှိတယ်လို့ ဒီစကားလုံးလေးကိုသုံးတယ်ယထပိဋိတထဒုက္ခပိဋိရှိတဲ့နေရာတိုင်းမှာဒုက္ခရှိတယ်ဒုက္ခဆိုတာခံစားမှုပိဋိဆိုတာဝန္တာနှစ်ချိုက်မှုဝန္တာနှစ်ချိုက်တာနဲ့ဒုက္ခဆိုတဲ့ချမ်းသာခံစားမှုကတူသလားမတူဘူးလားလို့ဆိုတော့သဘာဝအချင်းအဖြစ်မတူ ပိဋိဆိုတာစိတ်ထဲမှာဖြစ်တဲ့သဘာဝတရားတစ်မျိုးခံစားမှုနဲ့မသက်ဆိုင်တဲ့သဘာဝတရားတစ်မျိုးဒုက္ခဆိုတာခံစားမှုနဲ့သက်ဆိုင်တဲ့သဘာဝတရားဝေဒနာတွေကနေပြီးတော့အမျိုးအစားတစ်ခုဆိုတာအဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တွေနားလေဝေဒနာကို၅မျိုးခွဲလိုက်တဲ့အခါ ကိုယ်ဆင်းရဲမှုကိုဒုက္ခစိတ်ဆင်းရဲမှုကိုဒေါမနတကိုချမ်းသာမှုကိုဒုက္ခစိတ်ချမ်းသာမှုကိုဒေါမနတလို့အဲဒီ၅မျိုးကလွတ်ပြီးတော့မထင်ရှားတဲ့တည်ငြိမ်အေးချမ်းတဲ့ချမ်းသာမှုမျိုးတော့ဥပိ္ပခာလို့ဆိုပြီးတော့ဝေဒနာကို၅မျိုးခွဲတယ် အိန္ဒြေ22ပါးထဲမှာဒုက္ခိန္ဒြေဒုက္ခိန္ဒြေသောမနသိန္ဒြေသောမနသိန္ဒြေဥပိ္ပခိန္ဒြေဆိုပြီးတော့ဆရာကိစ္စမှာကြီးစိုးလွှမ်းမိုးထားနိုင်တဲ့ဝေဒနာရဲ့တဘာဝတရားဒီဝေဒနာဟာတကယ်စဉ်းစားကြည့်လိုက်ရင်လောကကြီးကိုလွှမ်းမိုးချုပ်ကင်နေတယ်လို့ပြောလို့တောင်ရဘာဖြစ်လို့လဲဆိုရင်
Nure ha dukkha dukkha so de vedana aliyo so naw ka ba ri lai la do so vedana pissaya tana lo so bi di paw ma praisa thamuppa ma aphit mya da ko uti bi do vedana pissaya tana lo so bi do ara vedana ga nga myo shi de the be vedana pissaya tana lo so da ho စဉ်းစားကြည့်တဲ့အခါဒုက္ခဝေဒနာဖြစ်ရင်ရောတဏှာပဲဖြစ်သလားဒေါမနတဝေဒနာဖြစ်ရင်ရောတဏှာပဲဖြစ်သလားဆိုကွက်ကြော်အနေအချင်းတဏှာဖြစ်တယ်ဆိုတာပရိသတ်ဘုပ္ပတ်ကိုဖွင့်ဆိုတဲ့မိတ္တုဒီမက်မှာတော့ဒါကိုရှင်းပြတယ်။ဒါမှအပြင်ကြည့်မယ်ဆိုရင်တော့ဝေဒနာကဆိုပါစို့ ဒုက္ခဝေဒနာဖြစ်လာပြီဆိုလို့ရှိရင်တော့တဏှာဖြစ်เสียမဟုတ်ဘူးဒေါသဖြစ်เสียပဲ။ဟုတ်ပရိသတ်ဘုပ္ပတ်နဲ့ကြတော့မြတ်စွာဘုရားကအဝိဇ္ဇာနဲ့တဏှာကိုဥတီဟောတာဖြစ်တော့ကြောင့်ပရိသတ်ဘုပ္ပတ်မှာဘုရားရဲ့ရည်ရွယ်ချက်ကတရားတွေကိုဥဆောင်နေတဲ့တဏှာရဲ့ဆက်ဝန်းကြီးကို အဓိကချုပ်ကင်ထားတဲ့အဝိဇ္ဇာနဲ့တဏှာကိုဥတီဟောတာဖြစ်တော့ကြောင့်ဒီပြင်တရားတွေကိုဒီလောက်ကြီးဥစားပေးဟောတာမဟုတ်ပရဏအနေအဖြင့်ပရိသတ်သမုပ္ပတ်၈ဘိုင်းကိုအဝိဇ္ဇာကဥဆောင်ထားပြီးတော့နောက်ဘိုင်းကိုတော့တဏှာကဥဆောင်ထားတာဖြစ်တော့ကြောင့်မြတ်စွာဘုရားဝေဒနာပစ္စယတဏှာလို့ပဲဟောလာတယ်။ သို့သောတခြားတုတ်တန်တွေမှာကြတော့ချိန်လေဒုက္ခယဝေဒနာယပဋိကနုသယောအနုသေတိလို့ဆိုတဲ့အခါကြတာဒုက္ခဝေဒနာပစ္စယဒေါသောလို့ပြောလို့တာပဲ။ဟောဒါမြတ်စွာဘုရားရဲ့ဒီသွန်သင်မှုဆုံးမမှုနဲ့ပတ်သက်ပြီးတော့နားလည်သဘောပေါက်ဖို့လိုအပ်တယ်။ အဲ့တော့မြတ်စွာဘုရားကဒုက္ခဝေဒနာနဲ့တွေ့မယ်ဒေါမနတဝေဒနာနဲ့တွေ့မယ်ဆိုလို့ရှင်ဝေဒနာပစ္စယတဏှာမဟုတ်ဘူးဝေဒနာပစ္စယဒေါသောဘယ်မှာဟောတာတော့ဆိုအနုတ္တယယမိုက်ကြတော့ကြည့်ပေါ့ဒုက္ခယဝေဒနာယပဋိက္ခာနုတယောအနုသေတိတဲ့ဒုက္ခဝေဒနာပေါ်မှာဒုက္ခဝေဒနာနဲ့ကျုံးလာတာနဲ့တပြိုင်နက် ဒေါသကြီးဟာအကောင်းလာပြီးတော့အကြောင်းတိုက်ဆိုင်နဲ့အကြောင်းတိုက်ဆိုင်နဲ့ပေါ်လာဖို့ရအတွက်ဓမ္မခတ္တစွမ်းအားရှိတဲ့တရားတစ်ခုအနေနဲ့လူတွေရဲ့တဏ္ဍာမှာပိုစတစ်ဖြစ်လာတယ်ဒီလိုဆုံးလို့လာပေါ့အဲ့တော့ဒုက္ခယဝေဒနာယပဋိက္ခနုတယောအနုသေတိနဲ့ เวรณาปิสสยตนาဆိုတာเนี่ยဟာไก่အောင်ဘယ်လိုလုပ်ပြီးတော့อยู่อ่ะသစ္စာဘုရားကเวรณาปิสสยตนาလို့အာလုံးခြုံပြီးတော့ခေါ်လိုက်တာဘယ်เวรณาလို့ပြောတာမဟုတ်ဘူးทุกขเวรณาလို့ဆိုတဲ့အခါကျတော့ကြည့်ทุกขยเวรณายรากานุตโยอนุเตติ ဟောทุกขเวรณาဖြစ်ရင်ทุกขเวรณาปิสสยตนาไก่တယ်ဟောทุกขเวรณาဖြစ်ရင်တော့ตนาပဲဘာဖြစ်လို့တော့ဆိုလူတွေကချမ်းသာတာကိုသဘောကျတော့ทุกขเวรณาเนี่ยจုံတွေ့ရင်เวรณาปิสสยตนาဟုတ်တယ်ดุขขเวรณาเนี่ยจုံတွေ့တဲ့အခါဘယ်လိုလုပ်ตนาဖြစ်တယ်လို့ဆိုတာကြတော့တတ်ရယူလို့မရဘူးအဲ့ဒါကိုวิทุฏฐิเมจ่าတော့ရှင်းပြထားတယ်သူက ဒီဘက်ကိုဥလှဲ့လာတဲ့သဘောကိုရှင်းပြမကင်းနိုင်တဲ့သဘောတစ်ခုနဲ့ဖြည့်ရှင်းပြဘယ်လိုမကင်းနိုင်တာဘာဝေဒနာပဲလာခဲ့လာခဲ့ဆိုလိုတာကနောက်ကြရင်တဏှာရောက်လာတယ်ဆိုတဲ့အကြောင်းကိုရှင်းပြထားတယ်ဒါကြောင့်မို့အလုံးချုပ်လိုက်မယ်ဆိုရင်တဏှာကဥဆောင်တာဖြစ်တော့ကြဝေဒနာပစ္စယတဏှာလို့ပဲဟောတယ်ဘယ်လိုဖြစ်နိုင်တာတော့ဆိုသဘာဝကိုစဉ်းစားကြည့် ဒုက္ခံပဋ္ဌယတိတဲ့
เสียนนี่แหละหลูก็บ่าต้องดทุกข์โหเว้าต้องดทุกข์จုံนี่แหละปกติเดียวที่ทุกข์โหต้องดถ้าจังบ่ทุกข์ทุกขังปัฏเฐยติโซราโหจิเป็นโซโลษิยทุกข์โหต้องดเลยโซราตนะเว้หมอล่ะถ้าจังบ่เวทนาปิเสยตนะทุกข์เวทนาปิเสยตนะลุดิโลอยู่โลยะ ทุกขิเบยอปิไอสติฉันนาได้หลูก็ย่อปูหลูจินปูฉันนาจินปูฉันนาจินเนาะทุกขเวทนาปิเสยตนะเวทุกขเวทนาปิเสยแลตนะเวดาဖြင့်อุเปกขเวทนาปิเสยจ้ะတော့อุเปกขปานะตันตัตตาทุกขไม่เสวะบาติตาตูก็ใหญ่ตัดเดถ้าจังบ่ตูก็ทุกขได้แท้เปียวท่าล่ะสอ ဒုက္ခနဲ့ပဲတွေ့တွေ့ဒုက္ခနဲ့ပဲတွေ့တွေ့စัจ္ချဥပေက္ခနဲ့ပဲတွေ့တွေ့ဝေဒနာပစ္စယတဏှာပဲလို့ဒီလိုရှင်းတာเนาะသို့တော့တခြားသုတ်တန်မှာကြည့်မယ်အနုတ္တယယမိုက်တို့ဘာလို့မှာကြည့်မယ်သို့မဟုတ်ဝေဒနာသုတ်တန်တွေကိုကြည့်မယ်ဆိုလို့ရှင်တော့ဒုက္ခယဝေဒနာယပဋိက္ခာနုတ္တယအနုတ္တိတိလို့ဆိုတာဒုက္ခဝေဒနာနဲ့ကြုံလာလို့ရှင်ပဋိက္ခာနုတ္တယဖြစ်တယ်ဒုက္ခယဝေဒနာ
Tukhaya viranaya Raga nudeyo nudeti Ubekha jara babje Adokha madukhaya viranaya Oisa nudeyo nudeti Tujara mati di draja Oisa nudeya kaine lu Ero ubekha virana bisya Oisa po Ero biome solution Dino biome Tono Prisat Bhupama Nale Yamaga Yasav Yaga Viranane Awaisane Tanna Dinaku Wumye andine Wutsura Di Prisat Bhupajigu Shimjare Kama Tanaya Lenire Wusye Dukaye Ajin Amye Paja Yimye Pshidonso Kanseari Ye Witita Hitu Tuchare Chaun Naku Kandiyari ye tuchare jauha, awesa ne tanada apshitipo. Chanari ga dege, turu ye naugani laila are yari da apshiti. Turu ga usong dwara apshiti. Kajamu bawada kugu, sawye bi solution. Awesa niwarana nan tanata yosanana. Sure sagalamu chi. Awesa ga amamadi al sope bide. Tanaga Tamedwa on. Now you dare be tare. Ayonet say good, she now be like that. Eddie Chema Kandiaga don't bo like have. The Gero Pawadaku yala resura. Awaysa ye Tana ye Turu ye Pandi Mujo Kandiaga a lolo layara look to the pure. No. အကယ်၍အဝိဇ္ဇာတဏမပါဘဲနဲ့ကံကြီးရောမလုံဘူးလားဆိုမလုံနိုင်ဒါကြောင့်မို့ယန္တာပုဂ္ဂိုလ်တွေကြတော့အဝိဇ္ဇာလည်းမရှိတော့ဘူးတဏလည်းမရှိတော့ဘူးသို့တော့သူတို့မှာကံမရှိတော့ဘူးလားလို့ဆိုလောက်ထားတဲ့ကံတွေကတော့ရှိတာပေါ့သို့တော့အကျိုးပေးနိုင်စွာမရှိတော့ กิเลสตานิโรธิกัมมนิโรธิกิเลสตาเหงิ้งตัวเลยลูกเปล่าเหงิ้งตัวเลยสรุปการสรุปลุกปีตัวเองตัวอินนาจีลောက်ตาท้าไปတော့ตัตติลောက်ตาจั่นตัวเราเสรณาเนี่ยตบอเตียก็ผิดไปเองเบทบาวะผิดๆชုံเหงิ้งตัวเราแล้วถ้าอท้องอกูอาจารย์เนี่ยส่งมาอโจไปเลยอ่ะ ဆိုပါစို့မျိုးစီလေးတစ်ခုဟာအပင်ပေါက်နိုင်တဲ့စွမ်းရည်တတ္တိရှိတော့လေမြေနဲ့ရေရဲ့အကူအညီမပါဘဲနဲ့အပင်မပေါက်ဘူးတဲ့မြေရေအကူအညီပါမပေါက်တယ်ဒါလူတဘာဝကိုသေးသေးချာချာစဉ်းစားတရားတဘာဝဆိုတာလူတွေရဲ့တဘာဝပဲတရားဝါတွေရဲ့တဘာဝပဲတရားလို့ပြောရင်တော့တခြားဖြစ်ကောင်းဖြစ်သွားတယ်သို့တော့တရားဆိုဒီမှာလူတွေနဲ့သက်ဆိုင်တဲ့အရာသာဖြစ်တယ် Sarehari, we shimjara, mohu. Sarega, shimjara. Go, go, go. Apply low, naibo, ye chide, bo. Do, yora.
A gummy. Dajamu. Wait an anne, dana. Tiniama. Two cups in la loci, eh? Dana chipu miaro. Ero. Piti surale. Wait an ashir any yari mapshitoja. Wait an anne, send to any rapshito. Duka, wait an anne, send to any rapshitoja. Two leve. Dana chipu draga. If dama miani. Dajamu. Yes, of Yaga, Tito Dama, the Kamagon Kinne, Piti Yashigo, Josiah, Surau. In Godra Nikema, Piti, Totan, Losovido, Yes, of Yah, Hotter Ashit. Every Piti, Totama, Yes, of Yah, Taudi P. Siron Jama, the Rendo Nidet, Che. Chanaga, another way in the Tijiga. Do ye a Chan Yang Ubadaga Naya? Do net me sweet thing a haribo. Payalita doa Ubadaga reha. A thin light, a poil light. Sit to ya, sana to ya, bombido. Father Diana, but the Diadamane, but the Biro, like Sajar. Another way in the teaching at Dwepelare, Uba the Gariga. A Lu Dan Wadana Bare, Uba the Gari. Lusura, Sit to ya, Sana to ya, Bonsaja, Tat to ya, Bone, look to the Yora. Tana Gamu Purin Yama, another way in the teaching at Madama, say with Zara. Whatever the Mapshikin Grega to that. Anatta Beniga Sure, Namene, Chojagger, and Boku, really. Purava da Pshema di Name Yarama Moda. Tu Namega, tu Tadar. Saya Meme, Toya Meme. Kuguya met need a Boguri. Tobu Kidwa Kila. Sasin is here at Boguri. Listen, Nemya. Tana Gamu look pain it, Jim Winnie, Tajamo Anata, Pendika, Lusre, Nameyata, Tua. Erelu, Dana Gamu Nepadevi, and on Sigwins are Wadana Bare Boku to Diaso. Do net to do Dwabo Labet, Trepelare Boguri, Alohane. Dana Gamu Nepadevi, Sigwins are a Boguri, Chibe. Tatu Nandu sweat. Say the war agent to the Poguria, Colon Bounsa Jar. Hello, Bounsa Biro, a Lolo Jarabo. Uba the Gangayane and do the Gua. Say the one John Yaula de Kama. The Roha Lunia, Dania, say them a chin nut needed Poguri. Hello, chin nut needed Poguri, if you know. Yes, of Yaga, the deep beer and need it, Dido Dango, or up him. Yes, of Yaga, below Macy, don't so. Dagaji, Tangari go, Naru, Swan, Dinga, Chow, say, Pisileva, Ludan, Topman, the other, look. The lovely Nelly, Chinamani, the old, did the guys have been made, no? The လောက်လေးနဲ့ကျင့်နေမနေနဲ့ညတော့အပြင်အေးတလောက်ကိုဘယ်နှစ်ကြိမ်တန်ဃာတွေဆုံးလောက်နေတနစ်တနစ်ကိုကထိန်ခင်းနေဝါဇုတင်ကတ်တယ်ဆိုပြီးတော့ဘယ်မှာကြောင်းဆောက်လှူတယ်ဂျမအေးအတွက်ဆေးတွေလှူတယ်လို့စွမ်းသင်္ကန်းကြောင်းဆေးဆိုတဲ့ တန်ဃာတွေကိုပစ္စည်းလေးပါဒီလိုထောက်ပံ့လှူဒန်းနေရတယ်လို့ဆိုပြီးတော့ကျင့်တ်နေတဲ့ပုဂ္ဂိုလ်တွေရှိတာပဲလေဒါနဝါသနာပါတဲ့ပုဂ္ဂိုလ်ကအဲ့ဒါကိုပဲအကျင့်တ်ကြီးကျင့်တ်နေတတ်တယ်ဒီနောက်လုံးစရာမရှိဘူးလို့ထင်နေတတ်တယ်ပေါ့ကျင့်တ်တယ်ဆိုတာကိုယ့်ဟာလေးနဲ့ကိုယ် satisfy ဖြစ်နေတော့ရှေ့ကိုတိတ်ပြီးမစင်စားဘူးဒီတဲ့ကောင်းတာကိုမရှာဘူး
Dalina chinabi dinde aya. Era would tea look hot. Dalina chinab. That's a viaga. Now in the tea you do chayang aya. Uba the gang aya, the deep beer. Naroha, tanga was something I don't say, busy liver. Ludan top and the are so beer. Hello, Lene, Chinamani Jane. Paloa Malaysia, yes, of ya. Machin Najane, Tajamulu. Fabiora, Matajare. Fabiore, dying like a chintonia, look so weird, yes, of ya. Do the reha. ရံပါယံခါရံပါယံခါဆိုတာတင်းလျော်တဲ့အချိန်ခါပေါ့ဆိုတော့ဥပုသ္စောင်းနေဆိုတာဥုံနေတို့ဒီလိုနေရာမျိုးဆောင်းကြတာဟုတ်ရံပါယံခါဆိုတဲ့အဓိပ္ပာယ်ကာလေနကာလံအစဉ်ပြည့်တဲ့အချိန်ကိုယ်အတွက်မှာလုံးတင်လုံးထိုက်တဲ့အချိန်လေးတွေဆိုတာရှိတတ်တယ်ပေါ့တင်းတင်းလျော့ပတ်တဲ့အချိန်တို့ အဲ့ဒါကိုစာပေကျမ်းကမှာကာလေနကာလံလို့သုံးတယ်ကာလေနကာလံဆိုတာကိုယ်အတွက်အစဉ်ပြေတဲ့အချိန်ကလေးနော်အစဉ်မပြေရင်တော့ထားပေါ့အစဉ်ပြေတဲ့အချိန်ကလေးမှာတဲ့ကာမဂုဏ်နေနဲ့ကင်းဝေးတဲ့ပီတိတရားမျိုးရအောင်ကြိုးစားမယ်ဆိုတဲ့စိတ်ကလေးလည်းထားကြအောင်ဟောဒီစကားကိုပြောတာနော်ပဝိဝေကပီတိတဲ့ အဲ့ဒီပဝိဝေကပီတိရရှိပြီးတော့အဲ့ဒီပီတိနဲ့နေမယ်ဘယ်လိုတို့ပီတိနဲ့နေရမလဲဆိုတာလေးကိုနေရမယ့်အချိန်ကလေးဘယ်လိုနေရမလဲဘယ်နီးလန်းနဲ့တို့ဒီပီတိမျိုးရအောင်လုပ်ရမလဲဆိုတာလေးလည်းစဉ်းစားကြအောင်လို့သူတို့ပြောတာလိုက်နာကျင့်သုံးကြအောင်ဒါကမြတ်စွာဘုရားရဲ့တတိပေးချက် ဆုံးမတုန်တင်ကြအလုံးမှတ်သားစရာကောင်းတယ်ဒုရီမှာကုသကောင်းမှုတစ်ခုလုပ်ရင်ဒါလေးနဲ့တင်ချင်တတ်နေတော့ရှေ့ကိုမတက်တော့မြတ်စွာဘုရားကလှုပ်ဆရာရှိရတဲ့နဲ့ရှေ့မတက်တာကိုလုံးဝသဘောကျတာမဟုတ်ဘူးဥတ္တရိကရဏိယတဲ့လှုပ်ဆရာတွေရှိနေတယ်ပေါ့ဆက်ပြီးလှုပ်ဆရာရှိတယ်ဒါလည်းသတိထားစရာကောင်းတာပဲ အဘိဓမ္မာသင်္နန်းတဲ့ပြီးတော့အဲငါအဘိဓမ္မာဘယ်နှစ်နဲ့ဘာဒံအောင်ပြီးပြီးဘာဒံအောင်ပြီးဆိုပြီးတော့ဒါတော့လေးနဲ့ဂျင်းနဲ့နေသေးလို့ရှိရင်လည်းဒါမဟုတ်သေးဘူးလှုပ်ဆရာတွေရှိသေးတယ်အများကြီးတွတ်တက်ဆရာတွေအများကြီးရှိသေးတယ်မြတ်စွာဘုရားတရားတော်မှာသိဆရာတွေကကိုယ်မှာမကုန်လှုပ်ဆရာဆိုတာသိဆရာတွေလည်းပါ တိအောင်လောက်ရမယ်ကိစ္စတွေကိုယ်မှအများကြီးရှိတယ်ဘုန်းကြီးတို့ဒီသက်ဒီရွယ်ရောက်လို့ငါ့မှာစားပေးတွေဘုရားရဲ့တရားဓမ္မတွေပြည့်စုံပြီလို့ဒီလိုယူဆရင်မှားမှာကိုမသိသေးတာတွေအများကြီးကိုမသိသေးတာတွေအများကြီးမြတ်စွာဘုရားဟောထားတဲ့တရားတွေတိအောင်လောက်ဖို့တွေအချိန်တောင်မလောက်ဘူးအများကြီးရှိသေးတယ်လို့ နဲနဲ့ပါပါလေးတိအောင်နဲ့တိတယ်လို့ပြောလို့မရဘူးနဲနဲ့တိတဲ့လူကအများကြီးတိတယ်ထင်တတ်တယ်မြတ်စွာဘုရားတရားဟာတလောက်လေးနဲ့ကိုဟာစာလုံးရေးစပဲလို့ပဲဒီလိုပဲပြောအောင်ကိုယ်အတွက်မှာအဝေးကြီးရှိသေးတယ်ဆက်မှလှုပ်ရှားရတယ်အများကြီးရှိသေးတယ်တိဖို့တောင်မှလမ်းဆုံးဖို့နေနေသားသားနော်မတိတာနဲ့တိတာချိန်ခွေမှ တင်ပြီးတော့ဆက်ကြည့်မယ်ဆိုရင်မသိတာကများတယ်သိတာနည်းနည်းလေးပဲရှိသေးတယ်ဒါကြောင့်မို့လို့ပညာရှိတွေကပြောကြတယ်ကိုယ်ကိုယ်ငါမသိသေးဘူးလို့ပြောတဲ့သိတဲ့နေဟာကိုဟာငါမတတ်သေးဘူးလို့သိတဲ့နေဟာကိုတတ်တဲ့နေလို့ပဲဒီလိုပြောကြတာဒါကကိုယ့်ကိုယ်သိတဲ့သဘောပြောပြတာနော်အဲ့တော့မြတ်စွာဘုရားတရားတော်မှာ သိရှိနားလည်ဖို့လက်တွေ့ကျင့်သုံးမှုတွေအများကြီးကျန်အများကြီးကျန်ဒါကြောင့်ဘယ်အရာပဲဖြစ်ဖြစ်တဆင့်ပြီးတဆင့်ကုံနဲ့လို့မရှိဘူးအကုံနဲ့ဆိုတာ
สาวเวตะคู่อ่ะตัมมัฏฐาราတော့กုံอ้องกုံเลยเปญญากုံน่ะบ่ฮู้อตั้งกုံน่ะเว้ยสิอตั้งอ่ะปัญญาบ่ฮู้เนาะแล้วก็หลูတွေก็อตั้งกုံเองกုံน่ะลุถิ่นน่ะบ่ฮู้ล่ะอตั้งอ่ะปัญญาบ่ฮู้ล่ะลุเสียอ่ะดิอะหยาสิเอ้อล่ะหนาระวิงตะเทจิโตตริเบ้ดาจิเดี๋ยวนี้เนี่ยจินน่ะไม่เน่เด้ တင့်တင့်လျောက်ပတ်တဲ့အခါမှာကံကုံကင်းတဲ့ပိဋိမျိုးရအောင်လုပ်ဖို့တို့ရေးတယ်ဟောဒီလိုဆိုတာဓမ္မပဒရဲ့မှာလဲဒီတိုင်းပဲဟောတာမြတ်စွာဘုရားတုတ်တန်ခါရာလေးတွေမှာကိုရင်းသီလာလေးနဲ့ပြည့်စုံုံနဲ့ဟုတ်လာပြီလို့မထင်နဲ့တဲ့စာပေချမ်းခံနေတတ်နေုံလေးနဲ့ဟုတ်လာပြီလို့မထင်နဲ့တဲ့ အရတ္တမယောင်မခြင်းငါလန်းဆုံးပြီလို့မအောင်မိလေနဲ့လှုပ်ရှားရည်အများကြီးရှိသေးတယ်လို့ဒါလိုပြောတာเนาะအကျင့်တရားဘက်ကလည်းပဲဒီလိုပဲတန်တရားကြီးနဲ့အကျွမ်းဝင်မနေနဲ့ဟုတ်လားသင်္ခါရတွေနဲ့အကျွမ်းဝင်မနေနဲ့တန်တရားနဲ့အကျွမ်းဝင်ဘိက္ခုဝိတ္တတမပါတိအပ္ပတောအတဝက္ခယ အာသွားရီကုံနဲ့ရတ္တမရတ္တဖို့မရသေးသမျှအပန်းဖြေနားနေပြီးတော့ရဆိုင်ပြရမှာမဟုတ်ဘူးတဲ့ဒါမြတ်စွာဘုရားရဲ့အဆုံးအမအဲ့လိုလားဒါကြောင့်မို့လို့ထိုးထိုးတုတ်တန်နေမှာလည်းပဲကြည့်လေလုံလဝီရိယဖြင့်ရနိုင်တဲ့နေရာကိုမရောက်ဖဲနဲ့လုံလဝီရိယကိုရှော့မပြည့်ရဘူးတဲ့ အယုကြည်ကြည်အေခန်းခန်းနောက်ဆုံးဆင်းရအောင်ကြိုးပမ်းအထောက်အပံ့လို့ပုတိလယဟန်ကြီးကိုမြတ်စွာဘုရားကတုံ့ဆလို့ပြောတာလှုပ်တင်တာတွေမလုံလို့ပြောတာစတတ်တာကိုရှုတ်ချတာမဟုတ်ဘူးเนาะရှုတ်ချတာမဟုတ်ဘူးကိုတိတာလေးနဲ့ရင်ဂျင်နဲ့နေလို့လောကမဲ့ဟာတွေတပုံကြီးရှိရတဲ့အတန်းနဲ့မလုံထားမို့ အဲ့ဓာတွေကိုမမြင်လို့အလကားပဲလို့အင်တီမစဉ်းစားညာစဉ်းစားညာခေါင်းမာတဲ့လို့ဒီလိုပြောတဲ့သဘောမျိုးပဲတုတ်ဆဉာဏ်တုံးတယ်ကိုလိုအမာတွေတပုံကြီးကိုမမြင်ဘူးလားဒီလိုဆိုလို့တာပေါ့အဲ့ဒါကိုအဓိပ္ပာယ်လွဲမှားပြီးတော့အေးစာတတ်တာဘုရားရှုတ်ချတယ် စာသင်နေဖို့မလိုဘူးဆိုတော့ကောက်ချက်ဆွဲတဲ့လူကတော့အတော်ကိုငရေကြည့်တဲ့လူတွေနော်မြတ်စွာဘုရားကိုယ်တိုင်လွဲမှားစွာနားလဲမြတ်စွာဘုရားကိုယ်တိုင်ထိုးထိုးတုတ်တန်နေမှာဟောတာတီလာတဲ့တုတ္တာတုတ္တာရှိရမယ်ဆိုတာအမြဲတမ်းဟောတယ်တုတ္တာကိုရှုတ်ချတာမဟုတ်ဘူးဘုရားလုံးဝမဲ့ဟာတွေအတွက်မမြင်လို့ပြောတာဘုရားရဲ့အဘေါ် မိအောင်ကြည့်တတ်ဖို့လိုတယ်ပေါ့အလုံးမြတ်စွာဘုရားရဲ့အဆုံးအမတွေခြုံငုံကြည့်လိုက်လို့ရှင်မြတ်စွာဘုရားရဲ့အာဘောဟာအမှန်တမ်းထင်ရှားပါတယ်ကြမ်းကြီးတယ်ကြမ်းကြီးတယ်ဆိုတော့အဲ့ဒါကိုပြောတယ်ဘယ်နေရာမှာမြတ်စွာဘုရားဘယ်လိုဟောလဲမညှိတတ်လို့ရှင် interpretation problem လို့ခေါ်တယ်ဘာသာပြန်အဓိပ္ပာယ်ကောက်လွဲပြီးတော့ အပင်ငယ်ကြနိုင်သေးတယ်တချို့ပါအဓိပ္ပာယ်ကောက်ဝက်ကလိကိုဆုံးမတဲ့စကားလဲအဓိပ္ပာယ်ကောက်လွဲတာလေရောဓမ္မပတ္တတိသောမံပတ္တတိဂိဋ္ဌိဝက်ကလိအိမိနာပုတ္တိကာယေနဒိဋ္ဌိမြတ်စွာဘုရားကဝက်ကလိယဟန်ကိုမန္နာကြည့်လေငါဒီခန္ဓာကိုယ်ယုတ်ကောင်းဖို့ကြီးကိုဖူးနေလို့ဘာလို့မှလဲဓမ္မသိမှငါဓမ္မမြင်မှငါမြင်မယ်ဆိုတဲ့စကားလေးကိုယူပြီးတော့ဘုရားဘုရားဖူးတာမကြိုက်ဘူးဆိုပြီးတ
Delivery loud. The Ajemo Yeji Rezo. Eddie Lo Homer. What can lead to a pure? This is a car. Chanet Buguri Jar. Yes, of ya hot at a receipt. Tatari Patado, Payabo Machinura, Bodhi Wisa Patara. Don't have a Bugu yet, ye dirima, Bodhi Wisa Patara, Dami Wisa Patara. Wagali Pshinira
ตนาဖြစ်နေလို့တနာကိုလျှော့ချတဲ့သဘောများစွာဘုရားကိန်းဒီဝေကလိအိမိနာပုရိကာယနာလို့ဒီလိုဟောတာတကယ်ကဖရာကသူ့ကိုဟိုဖူးလို့ချုပ်ချတာမဟုတ်ဘူးဒီလိုပြောမှသူကလည်းသဘောပေါက်မှာဖြစ်တယ်ပေါ့သူ့အတွက်အကျိုးရှိတာလူဆိုတာအဆင့်နဲ့အဆင့်လိုက်ရှိ interpretation problem deep problem ညမာရွေးနဲ့အတိတ်ပဲကောက်မှုတွေမာရွေးနဲ့ပြောဆုံမှုတွေမာရွေးနဲ့ကျင့်ကြံမှုတွေဖြစ်ပြီးတော့နောက်ဆုံးမှာအပင်ငယ်ကျသွားနိုင်နေ လေရီဆရာတော်ကြီးကတတိပေးတာအဲ့ဒါပြောတာတပိုင်းစာချက်စာရယုံနဲ့ခက်ပါလသဘောညာတက်မာနအပြောတန်ဒေါသမန်ထူပွားဆိုတော့နော်ဒါဆိုလို့တာလစ်တယ်နော်လေးချီအေးဒိညာရာစတင်မယ်နည်းနည်းလေးသိတာအဲ့ဒီအလွန်များတယ်ပေါ့နည်းနည်းလေးသိရင်အဲ့ဒီအလွန်များတယ်နည်းနည်းလေးသိတာနဲ့မဆုံးဖြတ်နဲ့ဒီလိုဆိုလို့တာပေါ့ အဲ့တော့မြတ်စွာဘုရားကအခုကြည့်နာရဝိန်တထေးတို့ကိုလိုက်နာကျင့်သုံးမှုလမ်းညွှန်ချက်ပေးတယ်ဂိဏ်တိမယံကာလေနကာလံပဝိဝေကံပိတိဥပတ္တံပစ္စဝိဟရေယမအားတို့ဘယ်လိုနီးနဲ့တင့်လျော်တဲ့အခါကာလမှာကာမဂုဏ်အာယုန်ကင်းတဲ့ပိတိနဲ့ပြည့်ပြည့်စုံစုံ နေရပါမလဲဆိုတာကိုစ조사အထုတ်တင်တယ်ဒီလိုတခုတည်းတည်းတင်ဉာဏ်မနေနဲ့တစင်တိုးပြီးတော့လုံးတင်တယ်လို့ဆိုတာအဲ့ဒီနေရာမှာပဝိဝေကပိတိဆိုတာဘယ်ပိတိကိုပြောတာလဲလို့ဆိုတော့အထက်ကရာကတော့ပိတိရှိတဲ့အမြင့်ဆုံးတရားကိုဘာပြောလဲဆိုရင်ပထမဇန်နဲ့ဒုတိယဇန် ပထမဇန်ဆိုတာဝိဝေကစပိတိဒုက္ခ။နော်ဒုတိယဇန်ဆိုတာနိဗ္ဗိတိကဒုက္ခ။နိဗ္ဗိတိကဒုတိယဇန်ဆိုတာတမာဓိစပိတိဒုက္ခ။နော်ပထမဇန်ကဝိဝေကစပိတိဒုက္ခဆိုတာကာမဂုဏ်အာယုန်စိတ်တွေ အကုသိုလ်တွေကင်းပြီးတော့ကင်းကွာမှုကြောင့်ဖြစ်ပေါ်လာတဲ့ပိတိဒုက္ခဒုတိယဇန်ကြတော့ပါလဲတမာဓိစပိတိဒုက္ခပထမဇန်တော့ကအရှင်ရလာတဲ့တမာဓိပထမဇန်သွားရည်ရဲ့အစွမ်းကြောင့်ရလာတဲ့ပိတိဒုက္ခတမာဓိစပိတိဒုက္ခလို့ခေါ်တယ်အဲ့တော့ပိတိဒုက္ခရနိုင်တဲ့ပိတိရှိတဲ့ဇန်ချမ်းသာ၂မျိုးကိုရအောင် ဒါအဆင့်အမြင့်ဆုံးကိုပြောလိုက်တာအဆင့်အမြင့်ဆုံးကိုပြောလိုက်တာနော်တခြားနည်းနဲ့ရောကာမဂုဏ်အာယုန်ကင်းတဲ့ပီတိမျိုးမရနိုင်ဘူးလားဆိုရနိုင်တယ်ဖရာကိုအာယုန်ပြုတ်နေရောကာမဂုဏ်အာယုန်ကင်းတဲ့ဖရာပေါ်မှာပီတိဖြစ်နေမယ်ဖရာအာယုန်မှာပီတိဖြစ်နေတရားကုံအာယုန်ပြုတ်ပြီးတော့နေရင်လဲပီတိဖြစ်မယ် တန်ခါကုံအာယုန်ပြုတ်ပြီးတော့နေရင်လဲပီတိဖြစ်မယ်မကျုံးမပေါက်မပြောက်မကြားတဏှာဒိဋ္ဌိနဲ့သုံးသပ်ဆင်ခြင်မှုကင်းပြီးတော့တမာတိစွာအားတက်လောက်တဲ့ပညာရှိတွေကကိုချီးမွမ်းလောက်တဲ့ကိုယ့်ရဲ့ကိုချင်းသီလအဲ့ဒီကိုချင်းသီလကိုအာယုန်ပြုတ်ပြီးတော့လဲပီတိဆိုတာဖြစ်နိုင်ကိုလှူခဲ့တဲ့တန်းခဲ့တဲ့စာကားဆိုတာကိုအာယုန်ပြုတ်ပြီးတော့လဲ ပိတိဆိုတာဖြစ်နိုင်တယ်ကိုယ်တဏ္ဍာမှာရှိတဲ့တတ္တဝိရိယတတိတတ္တသီလသုဒ္ဒဆာကပညာဆိုတဲ့အရေးချင်းနေနဲ့နတ်ပြည်မှာနတ်ချမ်းသာခံစားနေကြတဲ့နတ်တည်းရဲ့တတ္တသီလသုဒ္ဒဆာကပညာလို့ဆိုတဲ့ဒီအရေးချင်းနေနှိုင်းရှင်ပြီးတော့ငါမှရှိတာတွေသူတို့ရှိတယ်သူတို့ရှိတာတွေငါမှရှိတယ်ဆိုပြီးတော့ compare လုပ်ပြီးတော့ကိုယ့်ကိုယ်စိတ်အားတက်လာတဲ့ပိတိမျိုးတွေကလည်းအမြဲတမ်းတမိုးရှိတဲ့ပိတိမျိုးနောက်ဆုံးမှာ
ตมะทัจฉินสินจิ่นลุตมะรียะปิรปิติริဖြစ်နေဝိပဿနာจิ่นสินวิปัตตนาเตยอ้าထုတ်လို့သင်္ခါရတွေရဲ့တဘာဝကိုရှင်းရှင်းကြီးမြင်းမြင်းလာတဲ့အခါမှာဖြစ်တဲ့ပိဋိမျိုးအဲ့ဒီလိုပိဋိမျိုးတွေခံစားရဖို့ဆိုတာတာမအာဖြင့်ခံစားနိုင်တာမဟုတ်ဘူးအဲ့ဒီပိဋိမျိုးတွေဟာကာမဂုံအာယုန်ကင်းတဲ့ကာမဂုံကင်းတဲ့ပိဋိတွေအခြေပဲပေါ့ ကိုယ်လုပ်တဲ့ကုသိုလ်ကောင်းမှုကိုအာယုံပြုပြီးတော့ပိဋိဖြစ်မယ်ဆိုရင်လဲကာမဂုံကင်းတဲ့ပိဋိပဲအဲ့တော့ကာမဂုံဆိုတာဘာလဲကာမခုနကာမဆိုတာလူချင်းစရာအာယုန်တွေကိုခေါ်တာလူချင်းစရာအာယုန်တွေဆိုတာဘာလဲမျက်စိကမြင်ရတဲ့နှစ်သက်စရာအဆင့်အာယုန်နားကကြားရတဲ့နှစ်သက်စရာအသံ နှာခေါင်းနဲ့နန်းရှူရတဲ့နှစ်သက်စရာအနက်လျာနဲ့လျက်ပြီးတော့တည်ရတဲ့နှစ်သက်စရာအရသာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့နှစ်သက်စရာအထွေအထိဆိုတဲ့ဒီအာယုန်တွေကိုကာမလို့ခေါ်တာပဲလူချင်းစရာတွေလို့ခေါ်တယ်အဲ့ဒီလူချင်းစရာအာယုန်တွေဒီစိတ်ကိုနှောင်ဖွဲ့ထားတဲ့တော့ကြောင့်ခုနာခုနာဆိုတာအနှောင်ဖွဲ့ကိုပြောတာဒီနေရာမှာ တိလဂုံသမာဓိဂုံကခုံနဲ့မတူဘူးကာမဂုံဆိုတာเนาะလူချင်းစရာကောင်းပြီးတော့စိတ်ကိုနှောင်ဖွဲ့တတ်တဲ့အာယုန်တွေလို့ဒီလိုဆိုလိုတာအဲ့ဒီလိုစိတ်ကိုတဏှာနဲ့ချီနှောင်ထားစေတတ်တဲ့ဒီနှစ်သက်စရာအာယုန်တွေကင်းကွာသွားပြီးတော့သမထ อายุเนี่ยဖြစ်စေวิปัตตนาอายุเนี่ยဖြစ်စေญาติหลาတဲ့ปิติမျိုးဟာလည်းပဲเนาะตมถอายุเนี่ยဆိုလို့ရှင်ญาติနိုင်เนี่ยปิติဟာဘယ်တစ်ပါးဇံဝင်စားရင်လည်းရတယ်ဒုတိယဇံဝင်စားရင်လည်းရတယ်ဒီလိုဆိုလို့တာပေါ့အဲ့ဒီအချိန်မှာปิติဖြစ်တယ်တတိယဇံတို့စတုထဇံတို့ဆိုတာကြတော့ปิติမရှိတော့ဒါကြောင့်မို့လို့အဲ့ဒါကိုမပြောတာเนาะปิติကင်းသွားပြီအဲ့တော့ปิติဖြစ်နိုင်တဲ့အတိုင်းအတာမှာ အလုံးချုပ်ပြီးတော့ပြောမယ်ဆိုရင်လောဘကင်းတဲ့ပိဋိဖြစ်ဖို့လိုတယ်။ဟောလောဘမပါတဲ့ပိဋိအဲ့ဒီလောဘကင်းတဲ့ပိဋိတွေဟာဒီကိုယ်တဏ္ဍာမှာလောဘကင်းတဲ့ပိဋိတွေသိလျော်တဲ့အချိန်မှာဆိုတာဘယ်လိုအချိန်လဲကိုယ့်ဘာကိုရွေးရ။နာနေစောစောအိယာထာမှာကို့မှာအစင်ပြေတယ်ဆိုရင်အဲ့ဒီအချိန်လေး ညအေးရဝင်မှအစဉ်ပြေတယ်ဆိုရင်အဲ့ဒီအချိန်လေးတမုန်တပတ်မှာအလုတ်အားတဲ့အချိန်လေးတနေ့တာမှာလည်းပဲအနာယူပန်းဖြေတဲ့အချိန်လေးဒီလိုဆိုလိုတာပေါ့ကာလီနကာလံဆိုတာကိုယ်နဲ့တင့်တော်တဲ့အချိန်လေးမှာဒီပိတိနဲ့နေဖို့လဲကြိုးစားပါလို့ကျောင်းကအနာရဝင်တထေကြီးတွေကိုမျက်စောပြတရားတူတူလေးဟောတာ ဒါလေးတွေဟောတာအဲ့ဒါလေးဟောလိုက်တဲ့အခါကျတော့ရှင်သာရိပုတ္တရာမထေရကမြတ်စွာဘုရားကိုရှောက်တယ်အရှင်ဘုရားတဲ့အဲ့ဒီပဝိဝေကပိတိနဲ့နေမယ်ဆိုလို့ရှိရင်တဲ့အဲ့ဒီအချိန်မှာအကျိုးငါးမျိုးရနိုင်ပါတယ်ဟောရှင်သာရိပုတ္တရာကအနန္ဒမှာနားထောင်ရင်းနေငါနေတပည့်တော်ညံနေမှာပေါ်လာတယ်တဲ့အရှင်ဘုရား အမိရှိတဲ့ပဝိဝေကပိတိကာမဂုံကင်းတဲ့ပိတိနဲ့နေမယ်ဆိုရင်အကျိုးငါးမျိုးရနိုင်ပါတယ်တဲ့။ဘာအကျိုးငါးမျိုးတုံးဆိုရင်ကာမဂုံနဲ့ပတ်သက်တဲ့ဒုက္ခဒေါမနတမဖြစ်ဘူးအဲ့ဒီအချိန်။ဟုတ်တယ်လေလူတွေကကာမဂုံနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲကြတယ်ကိုယ်ဆင်းရဲကြတယ်။တယောက်နဲ့တယောက်မတည့်လို့အလိုမကျလို့ပစ္စည်းရေးနဲ့ပတ်သက်တာတို့ဘာရေးနဲ့ပဲပတ်သက်တာပဲဖြစ်ဖ
Kam go net pada viro, toka, tomanada, ari chema, mapsipure. How day? Ari chema, say say as a machibu, go say as a machibure. Now the cook, Kam go net pada de, tuka, tomanadale, ari chema, kene. Hotabo, Kavata, ayone nidali. Kavata, ayone nidi dreja. Kam go net pionide, pionet, madu woody pidia. No?
Salang gong gong chini yadu piti pita ne matu. Go chite ayodaku kanzani yadu piti pita ne matu. Eri pit kamagone padde piti tukane eri chema mapsipu. Da ajodaku veli. Kamagone padde doka domanada kosayamu sayamu eri chema mapsipu. Kamagone padde tuka domanada sechanamu kochanamu eri chema mapsipu. Malayli, no? Or now the good Agudo ne patte de toka domanada, eri chema mapsipu. Agudo jump you beer on eri chema toka lemapu, domanada lemapu, majivinatari malavure. Agudo jump you de tuka domanada le eri chema mapsipu. Now Namanga jaro Gudo ne patte de. Toka, Tomanada, go sing agent, say sing agent, Eddie Chema Mapipu. Good on a better day, say sing a moose or a beluha corral. Go lujane, say Danya, Malubu, Luya, Luzia, Mayabu, Malu Naibu, say sing it. No? Go lumehari, Piausongare, say sing it. Good on Lopo Yari, Nepada Vido. The cuckoo chippy, say, say, and moody. The good on the better day, say, say, and moody. Call out. May I see that volley? 20 lemon. Edelu, good on the better day, go see and moo, say, say, and moo, surale. My chip food, eh? Eddie, a jung arm yogo, TPD, and neighbors, Eddie, a jung arm yo yare. That long man away. Come go net better day, go see and moo, say, see and moo, machine. Come go net, but the day, go chanamu, say chanamu, eri chema mashibu. Agudo net, but the day, go siamu, say siamu, eri chema mashibu. Agudo net, but the day, go chanamu, say chanamu, eri chema mashibu. Gudo net, but the day, go siamu, say siamu, eri ma mashibu. Oh, shira baro solution. Kudu net patte de kuchana mu se chana mu ve shi de da le gu shen da li bu da ga miao da lai de ma biao shi da ga kudu net patte de kuchana mu se chana mu ve shi de da le ha kona ga sulu re pi di eri do mian sao bia ga da li bu da ho lai li su pi do mian sao bia ga tu biao da gu thao khan lai de eri ma ve de ya bue ga pi doa de di tou da song doa. How dare Eddie Lu PD Mune need it, a chain mare. Good on it, but the dead, two cut. Tomanada, she da, Janet. Nam you ham, a gen I move. Yes, of Yaga, Taukan like chain option. Another way in the Tejidu, die don't so mare, Taukan, a dole, Didia Mavet, some that. Tajamo, they are checking, do not bring that bono. Come go, I own kinne, pity me, yashi. Is in the salina, is she the chima? Tana ilodo. Do the way, ya on Josame. Lu yon tayo net, do the way, Kesa be navy, look my army bennet. Dilu, power now long and the cuckoo net. No, TPD to come you ya on, pity me, pia. But we wake up, pity me, yashi on, do the way, Josaja, my pite, look. Titiaro, die. Laina, Chendon, Nanya, Vase Gondari. Kemita Boya, Nadawa Miaswa, Piyangwa, Chana Javazi, Tadawa Miaswa, Piyangwa. Channa javazi Middayi jam Tonga pshan Nyinyan javazi Middayi jam Tonga pshan Nyinyan javazi Tashi jamma Sichana Luya Sanda Pivazi Tashi Jamma Sichana Luya Sanda Pivazi
Paulanda dukkha pingasa mitta bone into tingama Manodra di davidam bawa yandu dukkha naga mitta bone into tingama Subam bo up mitta dahu yam yu bawing wila mini yam yin shayung bong so ya jinyam Davidan jime odon lozum yazwa dadwa doi Manodra di mimia pshusin iti lindi yezin pitin signalundi hudo ye aji adrenai Dukkha bingasa sintaura imya chinta daya puenlan chanda dukkha di hudo kumodra javanodi Paulanda wanda shim yu womo lulia chinu wajum pupunya goni pshive Tukanagali auli de yoshet timpian pididi hudo yananodi Bawa yandu kaun swambetwe chaylai vini japa se kondati